စစ်မြေပြည်မှာတိုက်ပွဲဝင်နေတဲ့တမတော်သားတွေမိသားစုအရေးနောက်ဆန်မလေးရအောင်ဘူပွားရိတ်သားတစ်ခုတိစောက်ပေးသွားမယ်လို့ဒုတိယပေါ်ချုပ်ကြီးဟောင်းဦးထွန်းကြီးကပြောပါရဲအောင်ဆန်းဦးကသတင်းပေးပို့ထားပါရရှင်နွေမာလေးရနေ့ကရန်ကုန်မြို့ရွှေတဂုံဖျားမြောက်ဖတ်မုတ်အနီးသူရဲကောင်းစစ်တီဘိမှန်မှာကျင်းပတဲ့စစ်မြေပြည်မှာအကြောင်းမျိုးမျိုးနဲ့ကြာဆုံးခဲ့ရတဲ့အညာရီယာစစ်တီတွေကိုဂါရဝပြုတဲ့ခန်းနာမှာဒုတိယပေါ်ချုပ်ဟောင်းဦးထွန်းကြီးကတမတော်သားတွေအတွက်ဘူပွားရိတ်သားတစ်ခုတိစောက်ပေးသွားမယ်လို့ပြောကြားခဲ့ပါတယ်အဲ့ဒီခန်းနာကိုတော့တက်မတော်ကအငိမ့်သားရာရှိတွေအငိမ့်သားစစ်တီတွေစစ်မြေပြင်မှာကြာဆုံးသွားတဲ့စစ်တီတွေရဲ့မိသားစုတွေနဲ့စစ်တီတွေပေါ်ချစ်ခင်ကြတဲ့ပြည်သူတွေတထောင်ဝန်းကျင်လောက်ဟာလာရောက်ကာရဝါပြုခဲ့ကြတာဖြစ်ပါတယ်ဘူပါရီသားဆောင်းခြေရမ်းမှာသူကဗာလဲနောက်ဆံမတည့်အောင်ငါတောင်းတမိသားမင်းကနောက်မှာကျွေးထားမှာပဲငါသေးလဲငါကျိုးလဲကျွေးထားမှာပဲဆိုတော့စိတ်ညူးနဲ့ဖြစ်အောင်ဘူပါရီသားကလူ900ဆန့်နဲ့ကျိုးပါဘူပါရီသားသိန်း6000ကုန်တယ်တနေ့ကို15တန်းနဲ့30ကျွေးမွေးစိတ်ကုန်အဲ့ဒါကြီးကိုတို့ရဲ့ဟလာအပေါင်းအသင်းတွေနဲ့ဖြည့်ပြီးတော့လုပ်နေတယ်လုပ်နေတော့ဘဝပြောနေတာကဒီပွဲမျိုးတွေမကဘူးဒီတွေမကဟာတွေပါလို့ဖို့လဲစဉ်းစားရှိတယ်လို့လဲလုပ်နေကြတယ်ကြောက်ပြောကြည့်တိုက်ပွဲတွေမှာတက်မတော်သားတွေအကြောင်းမဲ့တည်ဆုံးနေတာမျိုးမဖြစ်စေဖို့အတွက်နှစ်ပေါင်း60နီးပါးဖြစ်ပွားခဲ့တဲ့ပြည်တွင်းစစ်တွေချုပ်ငင်းအောင်လှုပ်ဆောင်ဖို့လိုအပ်တယ်လို့လဲဆိုပါတယ်ပြည်တွင်းငြိမ်းချမ်းရေးအကောင့်ထဲပေါ်နိုင်ဖို့အတွက်အစိုးရအဖွဲ့တက်မတော်တိုင်းသားလက်နက်ကိုင်အဖွဲ့တွေဟာငင်းချမ်းရေးကိုလိုလားဖို့လိုအပ်တယ်လို့တက်မတော်သားဟောင်းတွေကဆိုပါတယ်။ကိုတင်ငင်းချင်းပေါင်းတင်းနေဒီလိုဖြစ်နေတယ်။ကိုတင်ငင်းချင်းဇနီးရတယ်၊ကြာဆုံးသွားတဲ့ဇနီးတွေအနေနဲ့ငါတဲ့တဲ့အခါကျတော့စိတ်ပြီးတစ်ခါမှလည်းစိတ်ထဲမှလည်းမကောင်းဖြစ်မိတယ်။သူစိတ်ထဲမှယူဆတာတော့ဒီအောင်စုကြီးကိုအမြန်ဆုံးငင်းချမ်းစီခြင်းနဲ့စစ်ပွဲတွေအမြန်ဆုံးပြီးဆုံးသွားစေခြင်း။ငင်းချမ်းရေးတိောက်ကအညီအညီကသူအားလုံးဝိုင်းဝန်းပြီးတော့ဒီပြက်လုံးတော့တက်မတော်သားတွေအားလုံးနိုင်ငံဝန်ထမ်းတွေအားလုံးရောနိုင်ငံရေးသမားတွေဆိုမဲ့ခန္ဓာတဲ့ပုဂ္ဂိုလ်တွေအားလုံးရောဒီလိုတော့ဆောင်ရွက်ကြပါစေ။အခုကျင်းပတဲ့အညာရီယာစစ်တီတွေကိုဂါရဝပြုတဲ့ခန္ဓာဟာတမိုင်းတစ်လျှောက်မှာအခမ်းအနားဆုံးဖြစ်ပြီးနောက်နှစ်တွေမှာလည်းအခုလိုကျင်းပသွားမယ်လို့စီစဉ်သူတွေကဆိုပါတယ်။ဒါအပြင်အငိမ့်သားတက်မတော်ရာရှိတွေစုပေါင်းပြီးစစ်မြေပြင်မှာတက်မတော်သားတွေကိုထောက်ပံ့မှုတွေပြုလုပ်ပေးသွားမယ်လို့လည်းပြောပါတယ်။ကျွန်တော်ကတော့အောင်ဆန်းဦးပါ။